ရှင်ဘောရမြတ်ကြီးเนาะဟုတ်ဝိသနယမင်းကြီးဘွားနေပြီးတော့ဇတိဆေဘွဲမှာဒါနပါရမီပြည့်မဲ့ဇတ်တော်ကြီးဖြစ်ပေါ်လာတာပေါ့ဟုတ်နေဟုတ်ကဲ့ Shit down, kind of.